ဒီနေ့ရွှေအကျွန်တော်တို့ဘယ်မှာစီနီယာရေကုန်လုံးတို့အမှတ်ပေးပါလေဗျာစတောင်းဟာလည်းပဲပရိတ်ဟိုမော်ဆူရူရာဝါဝိုင်းရည်ကြီးလည်းအခုစတောင်းဟာနဲ့ပတ်သက်ပြီးပြနေလဲပေါ့နော်အော်ကျွန်တော်ဟိုဘာပဲဖြစ်ဖြစ်ပေါ့နော်ရာသီပစ္စည်းမရာသီပစ္စည်းအခုစတောင်းဟာနဲ့ပတ်သက်ပြီးကျွန်တော်ဟိုတကယ်အမဲအများဆုံးလဲရရှိထားတယ်ဆိုတော့တက်လာတဲ့ဟာကျွန်တော်အရန်ဝမ်းသာပီတိပြီးပါတယ်ကျွန်တော်ချစ်လို့အဲ့လိုမဲရတာပေါ့နော်ဟုတ်ကိုကိုကွန်ပျူတာရှိသွားအောင်ကိုဘလာပြီးကျူတာလဲဟိုကဲမီဒီမှာကျတော့ကိုကားတွေမပါခဲ့ဘူးလေစတောင်းဟာကျတော့ပေါ်ပါလာတယ်ဆိုတော့အော်အဲ့ဒါရောဟိုအပေါ်အထက်ကလည်းဟိုပေါ့နော်သူတို့ရဲ့အကဲဖြတ်တင်နေပဲဆိုင်တာပေါ့ကျွန်တော်လည်းမဆိုင်ဘူးကျွန်တော်ရရဲ့အလုပ်ကိုအကောင်းဆုံးပြောင်းလုပ်ပေးလိုက်မယ်ပေါ်တဲ့ကားပဲဖြစ်စီဘာကားပဲဖြစ်ကိုယ့်ရဲ့နေရာကိုအကောင်းဆုံးပြောင်းလုပ်ဆောင်ပေးလိုက်မယ်ဒါပဲဟုတ်စတောင်းနဲ့ပတ်သက်ပြီးတော့ကိုကလောကဟော့နေရဲ့ဆိုတော့လေအဲ့ဒါပရိသတ်ပို့အမေရပရိသတ်တော့ပုံမှန်ပြောတယ်ကျွန်တော်မမဲရဲပါဘူးဟိုမဖြစ်တော့ဆိုလည်းသိတယ်အဲ့တော့ကျွန်တော်ရဲ့ fan လေးတွေရောကျွန်တော်ချစ်တဲ့ပြည်သူလူထုအကုန်လုံးကိုမရခဲ့လည်းစိတ်မကောင်းဖြစ်ပါနဲ့လို့ဘာပဲဖြစ်ပြည်သူလူထုကျွန်တော်ချစ်နေပြီးတာပဲလေနော်အော်ဒီရောစောမန်ခါရဲဆိုတော့လေခုနေနေဟိုကိုစူးစမ်းမှုထားရောက်တာပေါ့လေကွန်ပျူတာရှေ့တော့ပြောပြီးပါပြီလေဖိုင်နေလဲပုံများလာတယ်နော်ကို့ဖိုင်နေလဲအဲဟုတ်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 ချေအကွေစီနီယာအကိုတွေလှုပ်ဆောင်တာအရင်ကောင်းပါတယ်လို့သူတို့အားပေးပါဟိုဘယ်သူပဲရရအကယ်ဒမီအထိုက်တန်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်ဟုတ်ယခုချိန်ကနေစတင်ပြီးတော့ဖေးကျိုးပြက်ပွင့်နေပြီးပါရဲ့အတွက်လေးစားစွာဖြင့်ပန်ကြားပါခင်ဗျာအောင်ပြီးတော့ဖေးကျိုးပြက်ပွင့်နေပြီးတော့ကျွန်တော်လည်းတစ်ခါမှလို့ပွင့်ပြပါမျိုးကျွန်တော်မသွားဘူးလေဒါပေမဲ့အခုရောက်အခုမှပထမဆုံးရောက်ဘူးလားဆိုတော့စိတ်လုံချမ်းပြီပါလေအရင်လည်းပြောဖို့ကောင်းပါလေလာခဲ့ပါလို့ဖိတ်ခေါ်ပါရစေ။အော်ပြည်သူလူထုတွေအရင်စိတ်ဆင်းရဲနေတဲ့အချိန်မှာဒီလိုပြောပွဲရှင်မလုပ်ပေးရတဲ့အတွက်ကျွန်တော်တို့ဟိုဝမ်းနာပြည်ပြည်ပြည်ပါပေါ့နော်ကျွန်တော်လည်းသူတို့နဲ့တူပျော်ရွှင်ခွင့်ရတာပေါ့ဟုတ်